မြို့သားပြန်လည်တက်မြေရေးနဲ့ငင်းငယ်ဘူထာနာအနာပီစီနဲ့ကင်းဒီမြို့သားဒုတ်ရိုက်ပါတီကင်းအန်ပီပီတို့ဒီနေ့နေပြည်တော်ကအနာပီစီမှာတွေ့ဆုံခဲ့ကြပြီးအစီအလက်မှတ်ရေးထိုးနိုင်ကိစ္စအပါအဝင်ဒေသတွင်းဖွံ့ဖြိုးရေးနဲ့စီးပွားရေးကိစ္စငင်းငယ်ဆရာတွေကိုဆွေးနွေးခဲ့ပါတယ်ဆိုရငင်းငယ်ကော်မရှင်အဖွဲ့ဝင်ဦးလာမောင်ရွှေကကင်းအန်ပီပီကိုအော်တိုဘာလဓာမမဟုတ်စက်တင်ဘာလ
KMPP အနေနဲ့အစီအလက်မှတ်မရှိထုတ်နိုင်သေးတာဒေသတွင်းမှာဖြစ်ပေါ်နေတဲ့အခြေအနေတွေရဲ့ရက်ခတ်မှုတွေရှိနိုင်တယ်လို့ငင်းငယ်ကော်မရှင်အဖွဲ့ကဦးလောင်မောင်ရွှေကပြောပါတယ်။ငင်းငယ်ရဲ့ဆွေးနွေးလာတာအရင်ဆိုးရလက်ထက်ကစပြီးခုချိန်အထိခုနှစ်နှစ်နီးပါးရှိနေပြီဖြစ်ပေမဲ့အစဉ်ပြေတဲ့အဆင့်ကိုရောက်ဖို့ကြိုးစားနေရသေးပဲလို့ KMPP ဒုတိယဥက္ကဋ္ဌဖြစ်သူခူးရယ်ကဒီနေ့မနက်ပို
ာပြောပါတယ်ဒီဝီယာပြောတော့လေဆိုတော့ကျွန်တော်ဟောတာကိုသုံးချက်အပြင်အဆုံးမှာဘယ်လိုလဲဟုတ်ချက်ချာဖျော်ရည်ရတဲ့ဆိုရှင်ဒီဝီယာဆက်ဆောင်ဖို့ပြတာပြတာဘောမတူလို့ပဲဖြစ်သွားတယ်လို့ကျွန်တော်စိတ်ထဲမှာခံစားရတယ်ဒါကြောင့်ကျွန်တော်တို့အများကြားပေါင်းဖို့ကျွန်တော်ယူရပြီးဘောတူတယ်ဆိုတော့အစစ်ကိုကြော်လို့ပြတော့ကျွန်တော်တို့ခိုင်မာကြည့်ကြတဲ့ပေါင်းတယ်အစကတူဝီတကယ်တော့ဆောင်ရမယ်လုပ်ငန်းဒီရှာဖို့မျိုးတွေဖြစ်ဘာဖြစ်လဲလို့ကျွန်တော်ကပြည်တယ်ဒီနေ့ဆွေးနွေးပွဲကိုအစိုးရငြိမ်းချမ်းရေးကော်မရှင်အတွင်းမှဦးခင်စောဦးတက်မတော်ဘက်ကဒုတိယဗိုလ်ချုပ်ကြီးရာပြည်နိုင်ငံတော်အထက်ပင်ခံရုံးညွှန်ကြားမှုချုပ်ဦးတော်ထေ KNPP ဘက်ကအမြဲတမ်းဗိုလ်ကော်မတီဝင်ဘုံမှုကြီးဖုန်နိုင်အမြဲတမ်းကော်မတီဝင်မော်ဒီတီဖောတို့ဦးဆောင်တက်ရောက်လာပါတယ် KNPP ရဲ့ငြိမ်းချမ်းရေးတွဲဆောင်ဆွေးနွေးရေးကော်မတီပြောခွင့်ရနည်းနည်းဘလို့ကအစိုးရကအစီအလက်မှရေးထိုးဖို့အဆိုပြုချက်နဲ့ပတ်သက်လို့ဖွဲ့ကောင်းဆောင်တွေနဲ့ပြန်ပြီးဆွေးနွေးရအောင်မယ်လို့ပြောပါတယ်တော့အစိုးရဖက်ရော proposal တစ်ခုပြရတော့ရှိတယ်အဲ့တော့အစိုးရဖက်ကသူတို့လည်းချိန်ကပ်တော့ဗောနော်စင်တေဘာတို့မျိုးလည်း October လာ ONC နိပတ်လေကလာလိုမျိုးမှာ NC KNPP နေနဲ့ NC လမရေးထိုးနိုင်ဖို့တဲ့သူတို့ရောအဲ့လိုမျိုးလင်းချက်ရှိတယ်သူတို့အဲ့လိုအဆိုပြုထားတာရှိဗောနော်သူတို့ proposal အဲ့ဒါကိုကျွန်တော်တို့လည်းဟိုဟာဒီ F ဆိုကျွန်တော်တို့လက်ခံရရှိတယ်ကျွန်တော်တို့ယူသွားပြီးတော့အဲ့ဒီတက်ဆိုင်အနေနဲ့ဗောနော်အထက်ကကောင်းလာနေတဲ့အဲ့ဒီကိုကွန်တီဝင်နေတဲ့လို့ကျွန်တော်ပြန်ပြီးတော့ဆွေးနွေးပြီးတော့သဘောထားယူရှိပါတယ်ခင်ဗျပြည်ပြည်နယ်ရိုက်ကော်မြို့မှာဗိုလ်ချုပ်ကြီးထုတ်ထားရှိတဲ့ကိစ္စအပါအဝင်အဲ့ဒီပေါ်မှာစန့်ကျင်ခက်ခွက်တဲ့သူတွေကိုတရားစွဲဆိုခံထားရတာနဲ့ပတ်သက်လို့လည်း KNPP ဘက်ကဆွေးနွေးခဲ့ပေမဲ့တစုံတရာသဘောတူညီချက်ရတဲ့အဆင့်အထိမရောက်ခဲ့ဘူးလို့ပြောပါတယ် KNPP ဘက်ကတော့ငင်းငယ်လက်ညှိုးပေါ်ကိုဆက်လက်ရှောင်လန်းမယ်လို့ကတိပြုခဲ့ပေမဲ့ SCA လက်မှတ်ထိုးဖို့ကတော့လက်တွေ့ပြည်နယ်အတွင်းဖြစ်ပေါ်နေတဲ့အကြောင်းအရာတွေပေါ်မှာအခြေခံပြီးယုံကြည်မှုဒီထက်ရဖို့လိုအပ်တယ်လို့ KNPP ခေါင်းဆောင်တွေကပြောပါတယ်အမျိုးသားပြည်နယ်တင်းမြေရေးနဲ့ငင်းငယ်ဘိုလ်ဌာန NPC ဒုတိယဥက္ကဋ္ဌပြည်အောင်စုရှင်းနေချုပ်ဦးထွန်းထွန်းဦးကတော့KNPP အနေနဲ့ SCA လက်ညှိုးပေါ်မှာရှောက်လန်းပြီးအစိုးရနဲ့လက်ရှိတက်ပို့ပြီးပူးပေါင်းဆောင်ရွက်ပေးနိုင်ဖို့တိုက်တွန်းပြောကြားသွားခဲ့ပါတယ်။အခုဆိုရတဲ့ခုတည်းပုံပုံပြီးတော့ဒီကတ်တဲ့ဆက်ဆိုင်ရေးနဲ့ရှေ့တလန့်တို့ပြီးတော့ဒီလက်ရှိညီညာရေးဖြစ်စဉ်မှာပြေဝအောင်ဖို့လည်းကျွန်တော်တို့ကလေးနက်ထားတိုက်တွန်းလိုပါတယ်။ဒီကနေ့ဒီမျိုးပဲမှာ NCA ရေးကိုရေးကိစ္စဒေသကြီးတွေနဲ့ဒီစီဝါရေးကိစ္စတွေညီညာရေးလုပ်ငန်းတွေရှေ့ဆက်ရမှာဘယ်လိုဆောင်ရွက်ကြမလဲဆိုတာလို့ကျွန်တော်တို့ဒီနေ့လေဒီဆွေးနွေးတာဖြစ်ပါတယ်အခုအချိန်မှာ PMPP အနေနဲ့ NCA မှာပါဝင်လာပြီဆိုရင်ဒေသပြင်ဒီနေ့ကွန်ပျူတာတွေရေးပေါ်တဲ့ကျိုးရတဲ့ဒီခင်ကတဲ့ပုံမူကြီးမိနစ်ကကကောင်းတဲ့ခေါ်နိုင်မှာဖြစ်ပါတယ်ဒီနေ့ဆွေးနွေးပွဲကိုကရပြည်နယ်ကနေဆက်ရေးရနဲ့လုံခြုံရေးဝန်ကြီးအပါအဝင်ပြည်နယ်အစိုးရအဖွဲ့ဝင်တို့လည်းတက်ရောက်ခဲ့ပါတယ်လာမယ့်ဇူလိုင်20ရက်နေ့မှာလှဆင်ပုံမှန်အစည်းအဝေးဖြစ် KNPP နဲ့ကရပြည်နယ်ဆိုရတို့တွေ့ဆုံဖို့ရှိတယ်လို့ပြောပါတယ်မနေ့ပြန်မှာလဲတက်မတော်နဲ့ KNPP တို့ထပ်မံတွေ့ဆုံမှုရှိပြီးတပ်ပိုင်းဆိုင်ရာကိစ္စတွေပါဝင်ပြည်နယ်အတွင်းတက်မတော်နဲ့ပြည်သူတွေကြားဖြစ်ပွားနေတဲ့မြေယာအငင်းပွားတဲ့ကိစ္စတွေကိုပါဆွေးနွေးမယ်လို့သိရပါတယ်ခင်ဗျာကျွန်တော်တရားထွန်းပါ